အားလုံးပဲမင်္ဂလာပါဗျာ MRBSD Computer Class ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုတော့နာရေးဖိတ်စာတွေကိုအလွယ်ကူဆုံးဘယ်လိုမျိုးလှုပ်ဆောင်မလဲဆိုတာကို PageMaker နဲ့ဖော်ပြပေးသွားမှာပဲဖြစ်ပါတယ် Okay ဒါဆိုရင်နာရေးဖိတ်စာကိုလှုပ်ဖို့ရန်အတွက်အရင်ဦးဆုံး PageMaker လေးကိုတွားလိုက်ပါOkay ကျွန်တော်ကတော့ task bar ထဲမှာဝင်ပြီးသားမို့လို့ task bar ထဲကနေပြီးတော့တွားလိုက်ပါမယ်ရပြီဆိုရင် file ကိုနှိပ်ပါ new ကိုနှိပ်ပါ document status box ထဲမှာ page file နေရာမှာ letter နေရာမှာ A4 ကိုရွေးပါ orientation မှာ white ကိုရွေးပါ margin မှာ inside 0.3 outside 0.3 top 0.3 bottom 0.3 ပြီးပြီဆိုရင် okay ကိုနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့က A4 တစ်မျက်နှာလုံးမှာဖိတ်စာကို၄ခုယူမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ၄ခုကိုအညီမျှခွဲမယ်အညီမျှခွဲမယ်ဆိုရင်ခွဲဖို့ရန်အတွက် utility ထဲကိုတွားလိုက်ပါပြီး plus in ထဲကိုတွားပါ grid manager ဆိုတာတွေ့ပါလိမ့်မယ်အဲ့ဒါကိုနှိပ်ပါ guide type ဆိုတဲ့နေရာမှာ column ဖြစ်နေပါတယ်အဲ့ဒီ down arrow လေးနှိပ်လိုက် ruler ကိုရွေး column နေရာမှာ2လို့ရေး column 2 row 2ပြီးရင် getter ဆိုတဲ့နေရာလေးမှာ0တွေပဲလောက်ပါ okay မိတ်ဆွေတို့ရဲ့ကွန်ပျူတာထဲမှာချိန်ပြီးသွားပြီဆိုရင် apply ကိုနှိပ်ပါ close ကိုနှိပ်ပါဒါဆိုရင်အညီအမျှ margin ကျလာပါလိမ့်မယ်အဲ့ဒီအချိန်မှာ rectangle shape လေးကိုယူလိုက်ပါပထမ column မှာOkay ပြီးရင် slap ပေးလိုက်ပါ element ကိုတွား stroke ကိုတွား stroke မှာအောက်ကအပေါ်2အောက်ပါ line လေး 5tb ကို 5pt ကိုရွေးလိုက်ပါဒါဆိုရင်ဒီလိုပုံစံရလာပါလိမ့်မယ်Okayပြီးပြီဆိုရင် window R ကိုနှိပ်လိုက်ပါပြီးရင် search box လေးနေရာမှာ CHARMAP charmap ဆိုတာလေးရိုက်ပါပြီးရင် okay ကိုနှိပ်ပါဒါဆိုရင်အပေါ်မှာ font နေရာလေးမှာ WINGDINGS winding ဆိုတာလေးကိုရွေးပါတနည်းအားဖြင့်ဆိုရင်မှာ windings okay ရွေးလိုက်ပါရွေးပြီးပြီဆိုရင်ဒီမှာနော်ဒါလေးရှိတယ်ဒါလေး select ပြီးတော့ညာဘက်ကဟောက် select ပြီး okay ဒီနှစ်ခုကို copy လုပ်ပြီးတော့ control V okay copy ကိုနှိပ်ပါပြီးရင် PageMaker ထဲကိုတွားပြီးတော့ control V လေးကိုနှိပ်လိုက်ပါ paste လုပ်တဲ့သဘောဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က rectangle ရဲ့အပေါ်ဆုံးလေးမှာတွားပြီးတော့နေရာယူပေးလိုက် ဒါဆိုရင် rectangle ရဲ့အပေါ်ဆုံးလေးမှာတွားပြီးတော့နေရာယူပေးလိုက် နေရာယူပေးလိုက် ပြီးရင် pageMaker ထဲကိုတွားပြီးတော့ control V လေးကိုနှိပ်လိုက်ပါ ပြီးရင် paste လုပ်တဲ့သဘောဖြစ်ပါတယ် ဒါဆိုရင်ကျွန်တော်တို့က rectangle ရဲ့အပေါ်ဆုံးလေးမှာတွားပြီးတော့နေရာယူပေးလိုက်
Okay ဒီလိုမျိုးရလာပါလိမ့်မယ်ဒါဆိုရင်ရှိပြီးသားဒီ Windows file တွေကို Control C Control Vလောက်လိုက်ပါလုပ်ပြီးဆိုရင်ဒီမှာပို့တာလေးရှိလိမ့်မယ်အဲ့ဒါလေးကိုနည်းနည်းဖြတ်ပေးလိုက်ပါဘာလို့လဲဆိုအရင်ကြက်ပိတ်တိတ်နေရင်မလှတဲ့အတွက်ကြောင့် Okay ဒါဆိုရင်ကြည့်လို့လှသွားပြီဒါဆိုရင်ရှိပြီးသား Windows file ကိုပဲ Control Copy Paste လုပ်ပါ Control Okay right click နဲ့ Copy နဲ့ right click နဲ့ Paste ကိုနဲ့ဒါဆိုရင်ရှိပြီးသားဟာလေးကိုအောက်မှာတွားပြီးတော့ထားပေးလိုက်ပါ Okay ပြီးပြီဆိုရင်ရှိပြီးသားတစ်ခုကို Control C Control V ပြီးရင်ဒီမှာအဲ့ဒီဟာလေးကိုကျွန်တော်ဒီ Windows text လေးကို select ပေးပြီးရင်0ဆိုတဲ့နေရာလေးမှာ0 degree ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မှာလဲဆိုရင်အလျားလိုက်ဖြစ်နေတာကို down လိုက်ဖြစ်ချင်တယ်အလျားလိုက်ဖြစ်နေတာကတနည်းအားဖြင့်180 degree ဖြစ်တဲ့အတွက်ကြောင့်အလျားလိုက်ဖြစ်နေတာဖြစ်ပါတယ်ဒါဆိုရင် down လိုက်ဖြစ်ချင်တယ်ဆိုရင်တက်မတ်ဖြစ်ဖို့အတွက်ဆိုရင်90ကိုနှိပ်လိုက်ပါတနည်းအားဖြင့်90 degree ပေါ့ဒီနှိပ်ပြီးတွားပြီဆိုရင်တွားပြီးတော့ဘယ်ဘက်ပိုတာလေးမှာတွားထားပေးလိုက်ပါဒါဆိုပိုနေတာလေးရှိလိမ့်မယ်ပိုနေတာလေးတွေကိုဖြတ်ပေးလိုက်ပါပြီးရင်ဒီ text box လေးကိုခြုံပေးလိုက်ပါဒါဆိုရင်လှတော့ပါပြီဒါဆိုရင်ညာဘက်ကိုအတွက်လည်း right click နဲ့ copy နဲ့ right click နဲ့ paste ကိုနဲ့ပြီးရင်တွားပြီးတော့ထားပေးလိုက်ပါOkay ဒါဆိုရင်ကျွန်တော်တို့အထဲမှာစာအုပ်ရိုက်လို့ရပြီဖြစ်ပါတယ်ဒါဆိုရင်ချမတ်တဲမှာပေါ်လေးမှာလဝါကတိုင်ပုံလေးတွေ့ပါလိမ့်မယ် select ပေးလိုက်ပါ copy လုပ်ပါ control V နှိပ်ပါဒီလဝါကတိုင်လေးကို font size 30ထားပေးပါမယ်30ထားပြီးတော့လဝါကတိုင်ကိုအလယ်မှာထားပါမယ်ပြီးရင်စာရေးပါမယ်ခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့် font size 20လောက်ထားပါမယ်တော့အိပ်ပျော်ခြင်း
ဆိုရင်ကျွန်တော်ကခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့်ဒီစာလေးကိုအလယ်မှာထားပေးပါမယ်ပြီးရင်အောက်ကစာပိုက်ကို18နဲ့ရိုက်ပါမယ်စာပိုက်ဖြစ်တဲ့အတွက်ကြောင့်justify နဲ့ရိုက်ပါမယ်control ဘတ်နဲ့ပျောက်သွားတာfont size ကို18လောက်ထားပေးပါမယ်โอเคအောက်ကနေပြီးတော့နာမည်ရေးမှာဖြစ်တဲ့အတွက်ကြောင့်ဦးရှင်ခင်ဟောဦးကျော်ဒါဆိုရင်ကျွန်တော်တို့စာပိုက်ထဲကစာတစ်ခုနာမည်ဖြစ်တဲ့အတွက်ကြောင့်ခေါင်းစဉ်နဲ့တော့တူအောင်လို့မလုပ်ဘူးအဲ့အတွက်ကြောင့်တူဖို့ font size 20လောက်ထားပေးမယ်ပြီးရင်ပုံတင်ပေးပါမယ်ပြီးရင်စာပြန်ရေးပါမယ်
ဒါဆိုရင်တော့မိတ်ဆွေတို့လိုချင်နေတဲ့နာရီဖိတ်စာလေးတစ်ခုရပြီပဲဖြစ်ပါတယ်โอเคဒါဆိုရင်အားလုံးပြီးသွားပြီဆိုရင်ဒီ test တွေအားလုံးကိုကျွန်တော်တို့တွေ select ပေးလိုက်ပါမယ် select all ပေးလိုက်ပါမယ်ပေးပြီးတော့ group တစ်ခုတည်းဖွဲ့ဖို့ရန်အတွက် element ကိုတော့ပြီးရင် group ကိုနှိပ်ဘာလို့ group ဖွဲ့တာလဲဆိုရင် group မဖွဲ့ဘူးဆိုရင်ရွှေ့လိုက်တဲ့အခါတစ်ခုချင်းကြီးပဲပါမှာဖြစ်တယ်ကျွန်တော်တို့အခုအကုန်လုံးကိုရွှေ့ချင်တာဖြစ်တဲ့အတွက်ကြောင့် group ကိုတစ်ခုတည်းဖြစ်အောင်ဖွဲ့တာဖြစ်ပါတယ်ဒါဆိုရင် copy right click နဲ့ copy နဲ့ right click နဲ့ paste ကိုနဲ့ပြီးရင်နောက်ထပ်ပေးနာလေးမှာလည်းတစ်ခုပွားပေးပါမယ်โอเคCtrl C Ctrl V Ctrl C Ctrl V ဒါဆိုရင်မိတ်ဆွေတို့လုပ်ချင်တဲ့နာရီဖိတ်စာရပြီပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ဒါဆိုရင်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကြိုက်နေတတ်တယ်ဆိုရင်မိတ်ဆွေတို့တကယ်အကျိုးရှိတယ်ဆိုရင် like and share subscribe လေးကိုနှိပ်ပေးဖို့ရန်အတွက်မမေ့ပါနဲ့နော်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်